တိုင်းဒေသကြီးမခုတ်ကရိုင်ရေစကြိုမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center ခန့်မှန်းမှာဇန်နဝါရီလ28ရက်နေ့နေ့လယ်ပိုင်းကစားသုံးသူကာကွယ်ရေးအသိပညာပေးတော့ရှိုးကိုပြုလုပ်ခဲ့တယ်လို့သိရပါတယ်။ခန္ဓာတွင်ရေစကြိုမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရာရှိဦးမြင့်မြောင်ကတော့ရှိုးကျင်းပရခြင်းရဲ့ရွယ်ချက်ကိုရှင်းလင်းပြောကြားပြီးခေါကူခရိုင်ရည်စုံမြို့နယ်တာဝန်ခံစားသုံးသူရေးရာဦးစီးဌာနမှဦးစီးမှုဦးမြတ်မြင့်ကစားသုံးသူရေးရာဦးစီးဌာနတမိုင်းကြောင်စားသုံးသူဆိုင်ရာရည်မှန်းချက်ရွယ်ချက်များစားသုံးသူဆိုင်ရာခွင့်ရမရနဲ့စားသုံးသူတွေနိုင်နိုင်ရမယ့်တာဝန်တွေဒီခုလိုရှင်းလင်းပြောကြားပေးခဲ့ပါတယ်။ဦးစီးဌာနအနေနဲ့ဒါမြန်မာချက်တွေဒါရည်ချက်တွေရှိပါတယ်။ဟုတ်ကဲ့မြန်မာချက်တွေရည်ချက်တွေကိုတမန်တည်တည်တည်အောင်တမန်တော့ရှင်းလင်းကြပါပါ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ကျွန်တော်စီဝိုင်းနဲ့ကုသရောင်းဝင်ကျွန်တော်ရေးထားတဲ့ကျွန်တော်ရဲ့ဆောင်ပုဒ်လေးကတော့ကျွန်တော်ဖွင့်ပြုပုံွယ်နိုင်ငံတွေဖြစ်ပါတယ်ဗျ။ကျွန်တော်ရဲ့စားသုံးမီရာဦးစီးဌာနကတော့ဆောင်ပုဒ်လေးကတော့စားသုံးသူအခွင့်အရေးပူဇော်ပြီးဖြစ်ပါတယ်။ပြီးရင်ကျွန်တော်ရဲ့ဌာနလေးရဲ့ပုံမှန်ချက်လေးကတော့ပြည်ပင်းကုန်သွယ်မှုဖွံ့ဖြိုးရေးနဲ့စားသုံးသူကာကွယ်ရေးလုပ်ငန်းများဖြင့်နိုင်ငံစီးပွားရေးအမျိုးထိုးတက်စေရဖြစ်ပါတယ်ဗျ။ကျွန်တော်ရဲ့ရည်မှန်းချက်ကလေးကတော့စားသုံးသူအခွင့်အရေးနဲ့အကျိုးစီးပွားကာကွယ်ရေးဆောင်ရွက်ရန်ဖြစ်ပါတယ်။ဒုတိယချက်ကတော့ပုံစံနဲ့ဝန်ဆောင်မှုများလုံခြုံစိတ်ချမှုရှိစေဆောင်ရွက်ရန်ဖြစ်ပါတယ်ဗျာ။နံပါတ်3ချက်ကတော့ပုံစံအရည်အသွေးဆိုင်ရာကြံ့မတ်မှုလုပ်ငန်းများဆောင်ရွက်ရန်ဖြစ်ပါတယ်ဗျာ။နောက်ဆုံးချက်နံပါတ်4ကတော့ပြည်ပကုန်သွယ်မှုပြည်ပထုတ်တဲ့ရင်းနဲ့ဈေးကွက်သုတေသလုပ်ငန်းများဆောင်ရွက်ရန်လို့ပဲဖြစ်ပါတယ်ဗျာ။ဟုတ်ကဲ့စားသုံးသူရေးရာကြီးရဲ့ကျွန်တော်တို့ကြီးသူတွေကချို့ဦးစီးဌာနရဲ့ဥပဒေတွေနဲ့ပေါ်ပေါက်ခဲ့ပြီပေါ့နော်။ပေါ်ပေါက်ခဲ့ပြီဆိုတော့ကျွန်တော်တို့ကြီးသူတွေကိုထပ်မံပြီးတော့ကျွန်တော်တို့စားသုံးရေးရာနဲ့ပတ်သက်တဲ့စားသုံးလူတွေရဲ့ရပိုင်ခွင့်ဟုတ်ပြီဟလာအခုနိုင်နိုင်ရမယ့်အခွင့်အရေးတွေကိုလည်းဒါကျွန်တော်တို့ပြည်သူတွေကိုသိရှိဖို့ထပ်မံပြီးတော့ကျွန်တော်ဟိုစစ်မြေတွေကိုထည့်ပေးပါဟုတ်ပါဘူးဟုတ်ပါဘူးကျွန်တော်စားသုံးလူတာဝန်ဥပဒေကိုကျွန်တော်2019ခုနှစ်မလ15ရက်နေ့မှာအီတောင်းလွတ်တော်ဥပဒေအမှတ်6ဖြစ်ကျွန်တော်စတင်ထုတ်ပြန်ခဲ့ပြီအဲဒီဥပဒေမှာဆိုကျွန်တော်အခန်းအနေနဲ့25ခန်းပါပါတယ်ပုံမှန်အနေနဲ့ကျွန်တော်84ခုပါပါတယ်ဗျဒီမှာဒီအဲ့ဥပဒေမှာဆိုကျွန်တော်တကယ်အရေးကြီးတဲ့ main ချက်ကတော့ကျွန်တော်ခန်း16မှာပြဋ္ဌာန်းချက်များတာကျွန်တော်တနည်းပြညော့ဦးစီးနေမှာစပြီးတော့စတင်အာဏာဒီမှာဖြစ်ပါတယ်ကျွန်တော်ရဲ့ခန်းကဏ္ဍတွေကတော့ကျွန်တော်ထုတ်ပြန်စီးနေမှာစပြီးတော့အာဏာဒီမှာဖြစ်ပါတယ်ခင်ဗျအဲ့မှာကျွန်တော်တို့ဒီဥပဒေမှာဆိုရင်ကျွန်တော်ဆက်လက်ပြီးတော့ပေါ့နော်ဒီအခန်းကိုပုံမှန်40ပုံမှန်19မှာဆိုရင်ကျွန်တော်စားသုံးလူရဲ့အခွင့်အရေးနဲ့တောင်းများဖြစ်ပါတယ်ဒါကျွန်တော်စားသုံးလူရဲ့အခွင့်အရေးလို့ကျွန်တော်ပမာဆုံးစတင်ပြောကြားသွားခြင်းပါတယ်ထမနံပါတ်7နံပါတ်1အချက်အနေနဲ့ဒီလိုစားသုံးသူအတွက်ပုံစံသုံးဖို့ဝန်ဆောင်မှုနဲ့ဆက်လင်းပြီးအခြေခံလိုအပ်ချက်ပေါ်တွင်စိတ်ကျေနပ်မှုရရှိစေခြင်းလို့ဖြစ်ပါတယ်ဒုတိယအချက်ကတော့ပုံစံသုံးဖို့ဝန်ဆောင်မှုကိုဘေးအန္တရာယ်ပြင်းထန်စွာအသုံးပြုခွင့်ရရှိခြင်းလို့ဖြစ်ပါတယ်ဒီတတိယအချက်အနေနဲ့ကတော့ကျွန်တော်ပုံစံသုံးဖို့ဝန်ဆောင်မှုကိုရွေးချယ်ဝယ်ယူရတယ်အသုံးရွေးချယ်ဝယ်ယူအသုံးပြုရတယ်လိုအပ်သောသတင်းအချက်အလက်များပြည့်စုံမှန်ကန်စွာသိရှိခွင့်နဲ့ပြည်သားသုံးဖို့အထောက်အထားများရယူခွင့်လို့ရှိခြင်းဖြစ်ပါတယ်နံပါတ်၄အချက်အနေနဲ့တော့ဈေးကွက်တွင်ရှိကုန်တီသုံးဖို့ဝန်ဆောင်မှုနဲ့ဆက်လင်း၍စားသုံးသူစိတ်ကြက်ရွေးချယ်ဝယ်ယူခွင့်ရှိခြင်းလို့ဖြစ်ပါတယ်ဆရာ။နံပါတ်၅အချက်အနေနဲ့စားသုံးသူနေနာဆုံးရှုံးမှုနဲ့ဆက်လင်းသည့်ကိစ္စရပ်များတွင်ရှင်းလင်းတင်ပြခွင့်နဲ့တိုင်ကြားခွင့်ရရှိစေခြင်းရရှိနိုင်စေခြင်းလို့ဖြစ်ပါတယ်။နံပါတ်၅နံပါတ်၆အချက်အနေနဲ့ကုန်တီသုံးဖို့ဝန်ဆောင်မှုကိုဝယ်ယူသုံးပြုရတဲ့ဖြစ်ပေါ်လာသည့်နေနာဆုံးရှုံးမှုနဲ့ဆက်လင်း၍ကုစားခွင့်ရရှိခြင်းလို့ဖြစ်ပါတယ်။နံပါတ်၇အချက်အနေနဲ့ကုန်တီသုံးဖို့ဝန်ဆောင်မှုနဲ့ဆက်လင်းသည့်အသိပညာဘူးတုဒ္ဒများအခွင့်အရေးများနဲ့လိုအပ်ချက်များကိုသိရှိလေ့လာနိုင်ခွင့်လို့လေ့လာခွင့်ရှိခြင်းလို့ဖြစ်ပါတယ်ခင်ဗျာ။နံပါတ်၈အချက်အနေနဲ့တော့ပြစ်ဆုံးကဏ္ဍမှာအနာဂတ်လူ့ဆန္ဒများအတွက်ပါကောင်းမွန်သားရသောလူနေမှုအစဉ်တိုင်းနဲ့ပတ်ဝန်းကျင်တွင်နေထိုင်နိုင်ခွင့်ရရှိစေခြင်းလို့ဖြစ်ပါတယ်ခင်ဗျာ။ဒီသတင်းကိုရေစကြိုမြို့နယ်မောင်လူလင်းကပေးပို့ထားခြင်းဖြစ်ပါတယ်။